แกทีนี้တော့အမဲလုံးချွတ်ခြင်းကြောကြော်မယ်ဒါကတော့အရင်နေ့ကလှုပ်ထားပြီးတော့ခဲရိုက်ထားတဲ့အစ်စီအစ်စီဖြစ်နေတဲ့အမဲသားလုံးမိုက်ခရိုဝေ့ဗ်တက်ထည့်ပြီးတော့အပူပေးလိုက်ရေခဲပျော်သွားအောင်လို့โอเคရပြီဒီမှာကြည့်ခုတည်းအစ်စီအစ်စီဖြစ်နေတယ်ပြီးရင်တော့ချွတ်ခြင်းကြော်ရဲထည့်ဖို့အသီးရွက်တွေပြင်ဆင်မယ်မုံလောက်အနီကိုအခွန်နှွားတောက်မှာပါတဲ့အချွန်လေးနဲ့ဒီလိုမျိုးလှိချလိုက်ပြီးရင်ပန်းပုံစံလေးလှတာပတာလှိโอเคရပြီပြီးရင်ပန်းငုပ်ပွားဒီနေရာမှာအရောင်လှောက်အောင်လို့၃ရောင်ချဲပြီးထည့်လို့ရပါတယ်ကျက်သွန်ကို40ခွက်လောက်ပဲလှီစီတပ်ဖို့တော့ကျက်သွန်မျိုး၄မွန်လောက်ကိုနုံနုံစင်โอเคရပြီဒါကအမဲသားလုံးစားရင်အကြီးဖြစ်နေမှာဆိုလို့တချမ်းစီလှီပြီးရင်ကြော်ရင်ကျွတ်အောင်လို့ပြောင်းကော်မိုလေးနဲ့နှဲအိုးပူလာပြီဆိုစီထက်စီပူလာပြီဆိုအမဲသားလုံးနဲ့အကုန်ထည့်ကြော်အနေထားကျွတ်ကျွတ်လေးဆိုရင်ရပြီဒီအသီးရွက်တွေထက်ကြော်ခဏလေးပဲကြော်ပြီးတော့စီစစ်ထားလိုက်ကဲစီတက်ဖို့စီလေးနည်းနည်းထက်ကျွတ်တူမျိုးထည့်ပြီးတော့စီတက်အနံလေးမွှေးလာပြီဆိုတော့မှ tomato ketchup ထည့်နည်းနည်းသီးကိုတော့ကံဘူးနဲ့လာတာသုံးပါပါကြားရည်ထဲမှာစိမ့်ထားတာဖြစ်တဲ့အတွက်အကုန်ထည့်သုံးလို့ရပါတယ်ကြားခဲ့ထည့်မရှိရင်ရိုးရိုးတကြားထည့်ပြီးရင်ရှာလကာရည်ထည့်ပြီးရင်ပဲငံပြိုင်လေးထည့်ထည့်နည်းနည်းလေးစူအောင်တဲပေးလိုက်ရင်အရည်တွေပြစ်လာလိမ့်မယ် okay ရပြီ sauce ရည်တွေပြစ်လာတော့မှခဏကြော်ထားတဲ့ဟာလေးအကုန်ထည့်အကြတာအပေါ့ငန်အချို့အချင်းအတော်ပဲဆိုရင်ရပါပြီကဲအားလုံးပဲ ready ဖြစ်ပြီဆိုတော့စားတော့မယ်ပြစ်တက်ကြီးရောစားပါဦးကြီးကြည့်လာအောင်မယ်ဟူးအရမ်းမိုက်တယ်အခုလို့အိမ်မှာလွယ်ကူရိုးရှင်းတဲ့ချိုချင်ကျော်လေးကိုလှုပ်စားကြည့်ပါလားဆိုင်ရမှာစားတဲ့ချိုချင်ကျော်တဲ့တော့ပုံကြီးတာကဲအခုတော့စားပြီးပြီဆိုတော့ထုံးစံတိုင်းစေကျော်ရေတုပ်အဝင့်နဲ့အုပ်